တို့ဒေသစ်ဝင်လာတာဒီနေ့တင်းထဲမှာပေါ့နော်တင်းထဲသားတွေပြရင်ကျွန်တော်ဒေသစ်လေးမိဆက်ပေးမယ်3000ခွဲပြရတယ်အခုထိုင်းကပုံစံဒင်မျိုးလေးပေါ့အဲ့ဒါထိုင်းဒါကတော့တရုတ်ကပြထုတ်တာပေါ့နော်ဒီဒေသစ်ဝင်ဒီလက်ကင်လေးနဲ့ဒီနောက်ကနေမူလီကျက်တဲ့ဟာလေးလည်းပါတယ်ကျွန်တော်နည်းနည်းသဘောကျတယ်ပုံစံလေးလေဒီဒေလေးကိုကျွန်တော်တို့ကမကြော်ခင်မှာစီးစင်းလောက်တာပေါ့နော်ကျွန်တော်တို့စီစီသွင်းပါပေါ့ဒီပုံစံလေးကိုကျွန်တော်မေးထားတယ်ကျွန်တော်မိတ်ဆွေတွေရှေ့တယ်ကျွန်တော်အဲ့ဒါကျွန်တော်ပြလို့ပြပေးသွားမှာဖြစ်ပါတယ်။ဒီကိုရီချွတ်လိုက်ပါမယ်။တောင်းကွဲဝင်းကျင်လောက်နဲ့ဒီနည်းနည်းတော့စီစီလေးလေးပြင်ပြလေးပေါ့နော်။ဆိုးပေါင်းမယ်။ဒီကဒီဂျေမှာကျွန်တော်တို့ကဘာလို့အရသာတဲ့နံပါတ်စီသွင်းတာပေါ့နော်။စီကျွန်တော်တို့ပြပြဝဝဖြစ်အောင်ဘာလို့လုပ်လဲဆိုတော့ဒီဂျေကိုမကက်အောင်ကျွန်တော်တို့ဒီဂျေလုပ်တဲ့ခါကျရင်ကျွန်တော်ကုတ်တင်နေရှိတယ်။အဲ့ဒါကကုတ်တင်နေပေါ့နော်သူပြန်ကြီးမတအောင်ထားတာကကုတ်တင်နေဒီကုတ်တင်နေကိုကျွန်တော်တို့ခွာပါရမယ်ဒီကုတ်တင်နေကိုမခွာဘဲနဲ့ကျွန်တော်တို့ကအင်းစားချက်လိုက်တယ်ဆိုရင်ကျွန်တော်ဒီကုတ်တင်နေကကျွန်တော်တို့ဒီအစားတောက်ပြောင်းသွားမယ်ဒေါက်တာရတာကိုပြောပြရမယ်စီးတွေပေါ့ဗျာနော်စီးတွေပေါ့အဲ့တော့ကျွန်တော်မီးလေးစားပါမယ်တမလို့ဒေကိုပူအောင်ထားရမယ်အာနေရာနဲ့အကုန်ပူအောင်ကျွန်တော်ဒေကိုမီးပူတိုက်လိုက်အောင်နော်ဒီကုတ်တင်နေကခွာသွားလိုက်မယ်အဲ့ဒီတပည့်စီးလေးလည်းဝယ်လာရဲ့ຕ້ອງເລົ່າມາຕັນຊີ້ມາແວ່ນະຕັນຊີ້ຫັ້ນຈົນປີແກ່ແຕ່ຄາວີດີໂອຈາກລະໄດ້ມາຊິໂອເຊມວິນສາຍມາໂອເຊມວິນສາຍມາດີເຈເນຊິແດ່ອາເລຊິໂຕມິນາຈົນອ້າຍສາຍມາບໍ່ຢູ່ລະຈົນວ່າດີວ້າແດ່ເຊກີດີຈົນຕ້ອງແດ່ໂອດີເດເຊນີ້ເນາະຈົນເຮົາວ່າອາຊານີ້ຫາຕ້ອງມາແບບບໍ່ເລົ່າບໍ່ເນາະວ້າແດ່ເຊກີຕ້ອງແດ່ດີວ້າແດ່ເຊກີນີ້ແດ່ຕູແດ່ດີປັນວິນຈິນບໍ່ເນາະຈົນເຮົາອະສາຕາເລົ່າແດ່ເອຣຍາປັນວິນຈິນມາແລ້ວຈົນເຮົາວ່າດີເດເຊນີ້ຕ້ອງແດ່ຈັນນີ້ນີ້ເຮົາລົງບໍ່ຕ້ອງບໍ່ອ້າຍຈາກวาဖြစ်တဲ့အတွက်ကျွန်တော်တို့ကကောင်းတယ်ကျမကြီးနဲ့လည်းညွတ်တယ်နောက်ပြရင်နွေးတွေနဲ့အမြဲတမ်းစေးကြောနေတော့ကျွန်တော်တို့ကောင်းတယ်ပေါ့နော်တဲကိုကျွန်တော်မိစပေးနေတဲ့အချိန်မှာမကုတ်တင်နေစကွာလာပြီအလေအလေသားမရှိတော့ဘူးနော်အလေမှဆိုတာကုတ်တင်မရှိတော့ဘူးကုတ်တင်ကမိမှုလဲတော့ထွက်သွားနော်ဒီနှခမ်းနေရာစကုတ်တင်မရှိတဲ့အားလေးလည်းမိလိုက်တတ်ရအောင်နော်အပြည့်ပေါ်လာပြွေးရတဲ့ပြည်လေးပမာလို့ဒေကိုစပြီးတော့စီသွင်းတဲ့ခါနဲ့ဆီရှေ့ရမယ်ပမာလို့စကြုံလို့ရတယ်နော်အခုဆိုရင်ကက်မီကယ်နဲ့ထောက်တယ်နော်ဒီတတ်ချုပ်လို့အနံ့တော့နော်အဲကြောင်ဝိုင်းကျတော့အမဲလေးနဲ့ဆက်ပြီးနော ရရင်မထူထူမပါလေနော်အဲ့တော့ဒီတော့နေရဒီကျုပ်တန်တယ်ဒီတော့မတည်နော်ဒါတော့နေရာနဲ့ဝင်နော်နေရာလေးနဲ့နေရာပဲကျုပ်နေရာလေးရတာဆိုတော့မထီဘူးလေညာလေးအစီအစဉ်ကျန်တဲ့နေရာကောင်းလို့ဆက်ပါမယ်နော်။ဟောဒီလိုဒီလိုလေးကိုကျွန်တော်တို့တော့ရရင်မသုံးတော့မယ်စီဟောင်းပေါ့မသုံးတော့မယ်စီဟောင်းထင်မယ်အဲမိဖို့ကြောင့်လည်းမှာရှိတဲ့ဒီဟင်းသီးဟင်းရဲ့ vegetable ရဲ့ဒီထင်နေပါလေပေါ့နော်အဲ့ဒါလေးထက်ကျော်အဲ့အဲ့တည်းလေးရတယ်အာကျွန်တော် YouTube မှာတခါ share ပေးရတဲ့အရာကတီရှူးလေးနဲ့စီလေးနဲ့ပုတ်စီရင်ထည့်လိုက်မယ်အဲ့ဒီမှာမီးမဖွင့်တော့ဘူးဆက်တီရှူးလေးပြပါတီရှူးလေးတစ်ခုနေမယ်ရှူးလေးတစ်ခ
sulle o una carne la forma. He walked the child blue. Okay, walked the corner. He walked it and opened the car. So, yeah, meet the car today. He got see like it and see when a tight car. I couldn't get down. Oh, yeah, meet the car. I can't see Saturday. Oh, you might see Saturday. Oh, yeah, my easy. He told me the car was easy. Don't worry about it. Okay, I'm not going to go. What's this hour?
ောင်းနေတော့နှုတ်တယ်နော်ဟိုဝါပြပြလေးနဲ့လေးလောက်ထားရဲ့ဝါတစ်စီတော့ကောင်းတယ်ကောင်းနေနှုတ်တယ်ကျိုးလာလို့ဖြစ်တယ်နော်အဲ့ဒီဒါအစားအသောက်တွေတဲ့ကိုငုံနေတယ်သူစီးတဲ့ခါကျရင်တောင်းဟိုကွာမြေလုံးပဲတောက်လျှောက်ကြည့်ပြီနော်မရင်းနဲ့အိမ်ဒီမှာဒီလိုတည်းမျိုးသုံးကျင်လဲဆိုရင်တော့အာဘယ်လိုပြောမလဲအကျော်စင်ပြမှာမဟုတ်ဘူးဒါပေါ်မိဖို့ရှင်မှာမိသိမိဖို့လေမိသိမိဖို့မှာတပစ်ထားလိုက်ပေါ့နော်ပရမတ်ကုတ်တင်နေပွားဝိုင်းတော့ချက်လို့ရတယ်အိမ်ရှင်မရင်းနေနော်ဟိုမျိုးကွန်ထရိုးလိုပေါင်းမျိုးတွေပါကြတော့တော့တော့နော်မိဖို့မျိုးစားပွားတာပေါ့နော်အဲ့ကောင်ကျွန်တော်လက်ထရောနစ်မိဖို့တွေတော့ပေါ့နော်မိဖို့တွေလည်းကျတယ်နိအကြမ်းတန်တယ်ရင်းနဲ့ချက်ကားရဲ့ smell ပေါ့နော်ဒီတန်ပြားပေါ့ပူပူပေါ်မှာစီအတူတူတွေကိုကြော်ရတဲ့အနံ့အကြောင်းတွေကိုကြည့်တယ် smoke နည်းနည်းပါရတယ်နော်အကြောင်းစောစောနိုင်ရင်တချို့လက်ရာတွေကအိမ်ဒီမှာလိုက်ချက်လို့အဆင်မပြေဘူးပေါ့အဆင်မပြေဆိုတာဘာကြောင့်လဲဒီမိဘုံနဲ့စကားပြောနော်မိဘုံပေါ့
ောက်တယ်နောက်ဆိုရင်ကုတ်တင်ကမရှိတော့ကုတ်တင်ဘယ်တော့နှောက်တယ်ကွာပါဘူးနော်ဒါကတော့ခဏစီမရှိတယ်အကွက်တွေဒါကိုကျွန်တော်စီမြများထည့်ပြီးတော့ထည့်အောင်သတိထားမယ်စီမြများထည့်မယ်လုံးဝရဲနေတဲ့အထိတိုက်လို့ရတယ်ဒါပေမဲ့ဒီလောက်လောက်ဆိုလည်းကျွန်တော်အဆင်ပြေပြီနော်လုံးအိုးတွေလောက်ထားရင်အိုးတွေမကတ်ဘူးလူကြတဲ့ကအိုးတွေကျော်လို့ကောင်းမယ대우뜻들을차동규범규미잡히다ဖြစ်တယ်어디텔이ဆိုတော့တမတ်သုံးရတယ်ဒီတက်ပြောင်းနေအောင်လုပ်ရှင်နေဆိုတော့အိုးလုံးဝရဲနေတဲ့ဒီကျွန်တော်တိုက်ပြီးမှစီပြန်သွင်းတော့ရပါတယ်အဲ့တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်ကြည့်ပေးတဲ့ဖြစ်စေတန်တန်းနဲ့အတူတူကျွန်တော်သင်ပြပြတာဖြစ်ပါတယ်အဲ့တော့